သူတစ်ပါးအပေါ်ကိုမနာလိုဝန်တိုတဲ့စိတ်မစ္စရိယာစိတ်ဆိုတာဟာပြုသူအတွက်ရောခံရတဲ့သူအတွက်ပါဖြည့်စည်းရအလွန်ကြီးမားတဲ့အကုသိုလ်စိတ်တခုဖြစ်ပါတယ်အဲ့ဒီမစ္စရိယာစိတ်ဆိုတာရဲ့အကြောင်းကိုကဗျာဆရာကြီးတင်မိုးကကဗျာဆတ်ဆိုပြီးတော့ကဂီတပညာရှင်ဆိုင်တီဆိုင်ကတန်စင်သွင်းပြီးတော့ပြုစုထားခဲ့ပါတယ်။ကွယ်လွန်သွားပြီဖြစ်တဲ့ကဗျာဆရာကြီးတင်မိုးရဲ့အလွန်ရှားပါတဲ့ခစ်ပြိုင်တေးခြင်းတပုတ်ဖြစ်ပါတယ်။အဲ့ဒီခစ်ပြိုင်တေးကိုပဲကွယ်လွန်သွားပြီဖြစ်တဲ့ဂီတပညာရှင်ဆိုင်တီဆိုင်ကခန်းစားချက်အပြည့်နဲ့ပြီးစုထားခဲ့ပါတယ်။နားစင်ကြည့်ကြပါခင်ဗျာ။ညတညာလာတာတာလာမင်းနဲ့ငါပြိုင်ငါအနိုင်လူမဲ့မနာလို့မှုရိခဲထံကေအန္တာဤခြင်းစိတ်နှောင်သွေးနှလုံးခါသည့်အတွင်တိတ်လောင်မီရောင်ရောင်ကြီးခဲ့ပေါ်တိမ်ညိုရဲ့အတင်းခွေဖို့မုံလွေလွမ်းချုံအောင်မင်းလုံးစေချောင်းဖောက်ပြန်လေတဲ့ညာတညာဘင်္ဂလေးပွင့်ကြိမ်တန်လမ်းဆန်းလို့သာရဲ့အလိုမကြခြင်းငါသာတင်ထုံမွေးကြိုင်ခြင်းအမုန်းဖက်တော့အရှုံးထွက်မှာပဲအရှုံးဖက်တော့အမုန်းဆက်မှာပဲတန်ရာမဆုံးတော့တဲ့ကြိုင်ကြိုင်ကြဆောင်ငယ်တွေမတပီစရာအမြိုင်စိတ်မွေးအလင်းမရအမောင်ချောင်းဖုံးဖွယ်လေး